မင်္ဂလာပါအလုံးကိုစိတ်နှစ်ပြားချမ်းသာချမ်းသာကြွေပေးခြင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့မေတ္တာပေးရမေတ္တာမရတဲ့အခါဆိုရင်ကောင်းစင်တဲ့ဟောပါမယ်တရှိတိုင်းကတော့မေတ္တာကိုခံစားတတ်ကြတယ်မေတ္တာကိုလိုချင်ကြတဲ့သူတွေကြည့်ပဲတို့တော်အရင်မေတ္တာနဲ့ပတ်သက်၍ဘုရားရှင်ဟောတယ်လို့ဆိုရင်တော့အကျိုးပြန်မလို့လာပဲနဲ့ ပတ်သူကျမ်းမာကိုချမ်းသာဖို့လွတ်လွတ်ကင်းကင်းစိတ်လွတ်ပေးနေတဲ့သဘောမျိုးကိုသာမေတ္တာလို့ခေါ်တယ်။ပြတ်တော်မှုတွေတန်ရောစင်တွေမှာပါပဲနဲ့လွတ်လွတ်ကျွတ်ကျွတ်စိတ်ချမ်းသာစေခြင်းတဲ့သဘောလေးကိုချမ်းသာစေခြင်းတဲ့သဘောလေးဘေးဒုက္ခမကြုံစေခြင်းတဲ့သဘောလေးအဲ့ဒီသဘောလေးမျိုးနဲ့ဖြူစင်ပြီးပြန်လည်ပြီးတော့အကျိုးလိုလားမှုမရှိတော့ဘူးမေတ္တာလို့ခေါ်တယ်။ သို့တော်လည်းလောကီလူသားတွေဆိုတဲ့အခါကျတော့ကိုမေတ္တာပေးရင်သူစီကလည်းမေတ္တာလိုချင်တယ်ကိုမေတ္တာငတ်လာတဲ့အခါသူပေးတဲ့မေတ္တာကိုလိုချင်တယ်စသည်ဖြင့်ပြောကြတယ်အမှန်ကတော့အဲ့ဒီမေတ္တာဆိုတာကကိလေသာသာပြောတာတကယ်မေတ္တာစင်မဟုတ်ဘူးတင်စားပြီးတော့သာမေတ္တာလို့ပြောနေကြတာတဏှာတသက်ပဲအဲ့တော့ကိုချစ်လို့သူ့ကိုပြန်ချစ်စေခြင်းတယ်ကိုပေးတဲ့ စေရနာမေတ္တာအတိုင်းကိုယ်ပေါ်မှာစေရနာမေတ္တာပြန်ထားစေခြင်းတဲ့တောင်းတကြတယ်အဲ့တော့ဒါဟာဘုရားဟောသောမေတ္တာမဟုတ်ဘူးဆိုတာကိုတော့စောစောစီစီပြောပြထားခြင်းပါတယ်ဘုရားဟောသောမေတ္တာကအဖြူတဲ့တသက်အဲ့ဒီမေတ္တာကအကျိုးလိုလားသောစိတ်တသက်တန်ရောစင်လည်းမပါဘူးတွေ့တာမှုလည်းမပါဘူးကျမ်းမာပါစေဆိုတဲ့သဘောတသက် စိတ်နဲ့လှုပ်တော့အလုပ်အဲ့ဒါကိုမှဒီမေတ္တာကိုအခြေခံပြီးတော့ကာယကံမေတ္တာအလိုလိုဖြစ်လာတယ်ကာယကံမေတ္တာပြုတဲ့အချိန်မှာလည်းအကျိုးဆောင်ရွက်ပေးတယ်ဆိုပေမဲ့ဘာမှသူ့အတွက်ပြန်မလိုလားတဲ့အပြင်သူအကျိုးဆောင်ရွက်ပေးလက်တဲ့သူပေါ်မှာတန်ရောစင်လည်းမရှိဘူးတွေ့တာမှုလည်းမရှိဘူးအဲ့ဒါမေတ္တာအခုတန်ရောစင်ရှိတယ်တွေ့တာတယ်ဆိုတာတွေကတဏှာ ဒီတဏှာတရားကိုကိုမေတ္တာပေးလို့သူမေတ္တာပြန်မပေးဘူးဆိုပြီးတော့စိတ်တော်ကတွေရောက်ကြမကြင်မနှက်တွေဖြစ်ကြအဲ့တော့ပြန်မရရင်ဘာလုပ်မလဲပေးတိုင်းပြန်ရရအောင်တစ်ဖက်သူကလည်းသူခံစားချက်နဲ့သူပေးတဲ့သူကလည်းစပေးကြတဲ့ကောကတဏှာစိတ်နဲ့ပေးထားတဲ့မေတ္တာလို့ခေါ်တော့ချက်ချင်းတရား တဖက်ကကိုပေးတဲ့အတိုင်းပြန်မလာတဲ့အခါကျတော့ခံစားတယ်တကယ်တမ်းကျတော့လောကမှာကတဖက်ကလူကလည်းသူ့ခံစားချက်နဲ့သူ့ရည်ရွယ်ချက်နဲ့သူ့ကိုယ်စိတ်အတိုင်းထပ်တူပြန်မလာနိုင်တာအမှန်တရားတစ်ခုပဲထပ်တူလို့ထင်နေပေမဲ့တကယ်ထပ်တူမကြကြဘူးထပ်တူမကြရခြင်းကရုပ်လည်းမတူဘူးခံစားမှုလည်းမတူဘူးမှတ်သားမှုလည်းမတူဘူးစေတနာလည်းမတူဘူး သိစိတ်လည်းမတူဘူး။ကွဲပြားနေတဲ့သူတွေမှာခံစားချက်တွေကွာဟနေမှာပဲ။အဲ့တော့သူ့ကိုလည်းကိုယ်မပိုင်ဘူးလို့ကိုယ့်ကိုလည်းသူမပိုင်ဘူး။အမှန်ကတော့သူလည်းသူ့ကံတရားနဲ့သူလာတာ။ကိုယ်လည်းကိုယ့်ကံတရားနဲ့ကိုယ်ရောက်လာတာ။တတဝနှစ်ဦးအတူနေနိုင်တဲ့ဆိုတာရေစက်ပါလာလို့တန်နေနိုင်ကြ။ရေစက်ကုန်တဲ့နေ့အတူနေလို့မရကြတော့။အဲ့တော့ဆန္ဒမတူဘူး။အလိုအာသာမတူဘူး။ ဆန္ဒတွေမတူတဲ့အခါအလိုအာသာတွေမတူတဲ့အခါအတူဆက်သွားလို့မရကြတော့တဲ့အတွက်အိမ်တော့ကြပြီးသားလင်းနဲ့မရဆိုတာတွေတောင်ကွဲကြကွာကြဖြစ်ကြသေးတယ်ဒါကြောင့်မလို့ပေးတိုင်းပြန်ရစရာအကြောင်းမရှိဘူးဒါကိုသဘောပေါက်ထားပြီးတော့ဩဒီလိုတရားမျိုးဆိုတာကကိုတောင့်တတိုင်းရတဲ့အရာတွေမှမဟုတ်တာအနတ္တသဘောတရားတွေ အဆိုးမရဘူးအကြောင်းရှိမှသာဖြစ်ပေါ်လာပြီအကြောင်းတွေတိုက်ဆိုင်မှသာဖြစ်နိုင်တဲ့အရာသူစီကတောင့်တတိုင်းသူကပြန်ပေးခြင်းမပေးမှာအဲ့တော့မရရလို့ဆိုတော့စိတ်ဆင်းရဲနေမယ်အစမရမယ်လေဒီအတိုင်းနေနိုင်အောင်ကြိုးစားသူ့လည်းကိုမပိုင်ကိုယ်လည်းသူမပိုင်သူဆန္ဒမရှိရင်ကိုယ်လည်းဆန္ဒမရှိတဲ့ပုံစံနဲ့နေနိုင်အောင်ကြိုးစားတန်ရိုးစဉ်ဖြတ်တယ်
ဒီတန်ရောစင်ဖြတ်တဲ့သဘောတရားမလွယ်ပင်မဲ့လို့ဖြတ်ကိုဖြတ်ရတယ်မဟုတ်ရင်ကိုဒုက္ခကိုရှာနေတာနဲ့တူတယ်ကိုမြတ်တာပြေးပြမဲ့သူမြတ်တာပြန်မရလို့ဆိုတသလုံးဒီစိတ်နဲ့သွားမဲ့ဆိုသိရင်တော့ကျွတ်မှာမဟုတ်အဲ့တော့ကိုသွားရလမ်းကြောင်းဖြောင်းပေါ်ရအတွက်အမျိုးမျိုးပြောင်းလဲဖောက်ပြန်နေတဲ့စိတ်ထားတွေနဲ့ရှိနေကြတဲ့သူတွေဆိုတော့သူ့တဘာဝအတိုင်းသာထားလိုက်တာအကောင်းဆုံးပဲအဲ့တော့ပြီးရင်ယူလိုက်မပြီးရင်လည်းမယူနဲ့ဒီနေ့တိုင်းသွားဒါအမှန်ဆုံးနိလန်ပဲမပေးကျင်တာကြီးကိုတောင်းနေတော့လဲရလာတာလည်းမဟုတ်ပုံပြီးတော့ပြန်ပန်းလာပေးခဲ့လို့ရှိတော့အစ်စ်တွေမပေးပဲနဲ့အတုတွေအလိန်တွေအညာတွေပေးနေတာအဲ့ဒီတော့ဆိုတော့ပုံပြီးခံစားဖို့ပဲရှိတယ်တန်ရောစင်ဖြတ်ရမယ်အဲ့တော့မတရားဘူးလို့ပြောကောင်းပြောမယ်တန်ရောစင်ဖြတ်တယ်ဆိုတော့မြတ်စွာဘုရားဟောတော်တရားမှာအေးချမ်းခြင်းရင်တန်ရောစင်ဆိုတာရှိကိုမရှိရဘူးဟောထားတာကာမရာဂတန်ရောစင်ဘဝရာဂတန်ရောစင်ပရိဂတန်ရောစင်မာနတန်ရောစင်စသဖြင့်ဒီတန်ရောစင်တွေဖြတ်နိုင်မှပယ်နိုင်မှနောက်တစ်ကြိမ်မှပေါ်အောင်လုပ်နိုင်မှအေးတယ်လို့မြတ်စွာဘုရားခေါ်ထားပြတာဖြစ်တဲ့အတွက်ကိုမြတ်တာပေးလို့မြတ်တာပြန်မရဘူးဥပိ္ပခာတာပြုတ်ပြီးတော့နေပါလိလူရှုလိုက်ပါမေ့လိုက်ပါမလွယ်ဘူးလို့တော့မပြောနဲ့အေးခြင်းရင်မေ့လိုက်ရမယ်မအေးခြင်းရင်တော့ကိုမပေးတဲ့အရာကိုတည်ရတည်တာတောင်းတော်လို့ပဲပြောချင်ပါတယ်အဲ့တော့အေးချမ်းခြင်းတော်သူများဖြစ်နိုင်တဲ့အရာတွေကိုသာတောင်းတာပါရတဲ့အရာနဲ့ပဲတင်းတင်းလိုက်ပါကိုတရားနဲ့ကိုအေးချမ်းအောင်ကြိုးစားပါလို့မှာချင်ပါတယ်အားလုံးတရားနာသူအပေါင်းနဲ့ကဘာသူကဘာသာအပေါင်းလူရဆန္ဒတွေပြည့်ကြ၍အေးချမ်းပျော်ရွှင်အောင်မြင်ကြပါစေ